ခက်တေးသေးလေးလီးထားတဲ့ခရမ်းချင်တီလေးကတော့အနှစ်ချက်တဲ့အချိန်မှာအသုံးပြုမှာဖြစ်ပြီးတော့မှနှစ်ချမ်းပြက်လီးထားတဲ့ခရမ်းချင်တီလေးကတော့ဟင်းလေးချက်ခါနီးမှာထည့်မှာဖြစ်ပါတယ်ရှင်ငါးလေးကိုချစ်ကဲပေါက်တာစားလေးတို့ထည့်ပြီးတော့မှအရသာဝင်အောင်နေပြီးထားပါမယ်ရှင်ချက်သွန်နီနန်းနန်းပင်အမြင့်နနွေးမုတ်အယောင်တင်မုတ်စပလင်လေးတွေကိုကျိတ်ဆက်လေးတွေထည့်ပြီးတော့မှအတော်လေးညစ်တဲ့အထိကျိတ်ပြီးထားပါမယ်ရှင်ကျိတ်ထားတဲ့ချက်သွန်အနှစ်စီနဲ့ခရမ်းချင်တီလေးတွေကိုအလေအလတ်လေးလေးနဲ့လုံးဝကြော်ပေးပါမယ်ရှင်ခရမ်းချင်တီဖက်လေးတွေကြည်တော့အောင်တတိချက်ချပြီးချိန်မွေကြော်ပြီးချက်သွန်ဒီဖက်ကလေးတွေလည်းအတော်လေး6တွေးလာပြီဆိုရင်တော့ငါးငယ်ပြာရည်လေးထည့်ချပြီးပါမယ်ငါးငယ်ပြာရည်လေးထည့်ချပြီးနည်းနည်းဝက်ခတ်မှုကြော်ပြီးပြီဆိုရင်တော့ငါးလေးတွေထည့်ချပြီးပါမယ်ရှင်ငါးလေးထည့်ချပြီးလိုအပ်တယ်လို့10မိနစ်ခန့်ကြော်ပြီးပြီဆိုရင်တော့ရင်နွေးလေးထည့်ချပြီးပါမယ်ရှင်ဖုံးလေးအုပ်ပြီးတော့မှဆက်ပြီးတည်ပြီးထားပါမယ်အဖုံးလေးဖုံးပြီး5မိနစ်ခန့်ပွဲစုခိုင်းထားပြီးဆိုရင်တော့တရုတ်ဒီဇိုင်းလေးတွေဖြန့်ပြီးထည့်ချပေးပါမယ်။ပြန်ချင်တီလေးထည့်ပေးပါမယ်။ငါးလေးတွေချိန်မသွားစေရန်အတွက်ညင်ညင်တတာလေးပဲဝေပေးပါမယ်ရှင်။တရုတ်ဒီဇိုင်းလေးနဲ့ပြန်ချင်တီလေးထည့်ချပြီး10မိနစ်ခန့်ရှိပြီဆိုရင်တော့နန်းနန်းလေးတွေဖြန့်ပြီးထည့်ပေးပါမယ်ရှင်ပြီးရင်တော့ဟင်းအိုးလေးပိတ်ပေးပါမယ်ဟင်းအိုးလေးပိတ်ပြီးအနည်းငယ်မွေပြီးတာနဲ့ငါးဟင်းလေးကအရသာရှိစွာတုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်ပြုတ်ပြီးအေးခံပြီးနောက်ပပလီးထားတဲ့ဝက်နေရွယ်အဖြူထဲမုံညင်းချင်းခက်ကြမ်းကြမ်းလေးလီးထားတဲ့နန်းနန်းပင်ပပလေးလီးပြီးနောက်ရေစီးထားတဲ့ကြက်သွန်လီမုံညင်းချင်းအရေးငရုတ်စီတကြားငါးငံပြာရည်လေးနဲ့ငရုတ်တီအလော်မုတ်လေးတို့ပဲဖြစ်ပါတယ်ရှင်ဝက်နေရွယ်လေးပြုတ်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့တန့်စင်တွားအောင်ဆွေးကြောပြီးနောက်အမွေးလေးတွေခုံနာစီရန်အတွက်မီးမြိုက်ထားတဲ့ဝက်နေရွယ်မာပြီးလေးတဲ့ပစ္စည်းတစ်ခုခုနဲ့ထုချေထားတဲ့စပင်လင်လေးတို့ဖြစ်ပါတယ်ရှင်ရင်နွေလေးပုတ်ပွဲဆူလာပြီဆိုရင်တော့ဝက်နေရွယ်လေးနဲ့စပင်လင်လေးတွေထည့်ပြီးတော့မှအိုးဖုံးနေငယ်ဟာဖုံးပြီးပြုတ်ပြီးထားပါမယ်ရှင်အလဲလက်မီလေးနဲ့ပဲပြုတ်ပြီးထားမှာဖြစ်ပါတယ်ပြုတ်ထားတဲ့အချိန်တော့အတွင်းမှာတော့ဝီမကြစီရန်အတွက်ထွက်လာတဲ့အမြုပ်ကလေးတွေကိုခက်ဖယ်ထုတ်ပေးဖို့လိုပါတယ်ရှင်ဝက်နေရက်လေးတွေတနားရီခန့်ပြုတ်ပြီးပြီဒါမှမဟုတ်ဝက်နေရက်ရဲ့အပြော့မှာနေဒါမိမိစိတ်ကြိုက်ဖြစ်ပြီဆိုရင်တော့ဆယ်ထုတ်ပြီးတော့မှအေးခံထားပါမယ်အေးခံပြီးတဲ့နောက်မှာတော့မိမိနှစ်သက်ရာအထူးအပါးလေးလီးဖြတ်ပေးထားပါမယ်ရှင်ပါဝင်ပစ္စည်းလေးတွေအားလုံးစလုံးနဲ့ထည့်ပြီးသွားပြီဆိုရင်တော့တတိချက်ချရောနေပြီးတုပ်ပေးပါမယ်ရှင်ဒီလိုမျိုးလေးတတိချက်ချရောနေတုပ်ပြီးသွားပြီဆိုရင်တော့ဝက်နေရွယ်မုံညင်းချင်းအဖြူထဲချင်းဆက်တုပ်ကလေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်